ကြည်ပြုံနမိတ်ပြခဲ့တဲ့အံ့ဩကြောက်မက်ဖွယ်ဖြစ်ရစံကျအကြောင်းပြောချင်ပါတယ်။မူလရေးသားတဲ့ဆရာတုတ်တာနဝင်းမျိုးကိုထူပဲ credit ပေးပါတယ်။အခုပြန်လဲရေးတွက်ခရင်နဲ့နှစ်ကာလတို့ဟာကြော်လွန်လာခဲ့ပြီဖြစ်ပါတယ်။ကျွန်တော်တို့နေထိုင်ရာရက်ွက်ဟာမြို့ရဲ့အရှိမြောက်ယွန်းယွန်းထိပ်ဖြာမှရှိပါတယ်။ကျွန်တော်တို့မိသားစုနေထိုင်ရာနေအိမ်နဲ့ရွှေချောင်းတရားအမည်ရှိတရားတစ်စင်းဟာရွှေချောင်းလို့အမည်ရတဲ့ချောင်းချောက်တစ်ခုဖြစ်ပါလေ။ဒီချောင်းဟာတဲချောင်းမှာမိုးရင်းကာလမှာဆိုရင်ချောင်းညာမှာမိုးကောင်းရင်အဲ့ဒီချောင်းတိုင်းချောင်းရည်ကြီးကြတာပါလေ။ AOD မြစ်ထဲစီးဝင်မြေဖြစ်ပါလေ။ AOD မြစ်ရဲ့နောက်ဘက်ကမ်းမှာရှိပါတယ်။ဒီရွှေချောင်းတရားရဲ့အရှိတ်ထိတ်နဲ့အနောက်ဘက်ထိတ်ရဲ့မြောက်ဘက်အရက်မှာတတော်ထန်နာမှာစံပြစိုက်ကွက်တပင်များစိုက်ပြိုးထားတဲ့စိုက်ကွက်မှာနှစ်ပေါင်းအစိတ်ကျော်လာပြီဖြစ်ပါလေ။ဒါကြောင့်တောဟာလှပနေပါပြီ။ဒီတတော်စံပြစိုက်ကွက်မှာအတွင်းဘက်မှာရှိတဲ့တပင်တချို့ဟာမတမာသူတွေရဲ့ခုတ်လဲခြင်းခံရပါတယ်။အနောက်ဘက်မှာစိုက်ကွက်မှာတရားပေါ်မှာမြောက်ကိုကြည့်မယ်ဆိုရင်တပင်တွေနဲ့ပြည့်ပိတ်နေပါတယ်။စံပြတတော်စိုက်ကွက်ရဲ့တောင်ဖြားမှာအမြင်ဖြစ်ပါတယ်။အတွင်းမှာဘာရှိတယ်ဆိုတာမမြင်နိုင်ပါဘူး။အဲ့ဒီစိုက်ကွက်ထဲမှာရှင်သန်ကြီးထွားနေတဲ့တောင်ဖြားမှာရှိတဲ့အပင်များပေါ်မှာကြီးငှက်တွေခိုနားရာတပင်တွေဖြစ်လာပါတယ်။ကျွန်တော်တို့မြေလက်တွေသာအတွေ့အကြုံရဆိုရင်မြေကမ်းပေါ်မှာအပေါက်ဖောက်ပြီးနေကြတဲ့ဗျံလွားငှက်လေးတွေဟာအလွန်ရေတက်ကြမ်းပြီးရေကြီးမဲ့နှစ်မှာဆိုရင်အတိုက်ပြုတ်လို့တဲ့အပေါက်ကလေးများမှာကမ်းပါရဲ့အမြင့်ပိုင်းရေလွတ်ရာအထိပြုတ်လို့ကြပါလိမ့်။အဲဒီနောက်စာဘူးတောင်းငှက်လေးတွေကလည်းအတိုက်မြုံပြုတ်လို့ရမှာလေကြမ်းမဲ့နှစ်ဆိုရင်အတိုက်တွဲလိုက်ဘူးတောင်းကိုတပင်ရဲ့ထိတ်မှမလုတော့ဘဲနေရအကိုင်းဒီမှာလုတ်ကြပါလိမ့်။မိုးကြီးမြဲဆိုတဲ့နှစ်မှာမိုးကတဲ့နေရာမှာပဲအတိုက်ဆော့ပါလိမ့်။တခြားသဘာဝရဲ့သဘောတရားများကိုကြိုတင်သိလို့ပြောကြတဲ့တတဝါများစွာရှိပါတယ်။အခုကျွန်တော်ပြောချင်တဲ့အကြောင်းကလည်းကြီးပြိုနမိတ်ဖြစ်လို့ကြီးနမိတ်ကိုပြောချင်ပါတယ်။ကြီးတာတဲ့နမိတ်အရာဆိုရင်အဲကောင်းဆောင်ကောင်းရောက်လာခြင်းအဝေးမှအစာရောက်လာခြင်းမင်္ဂလာသတင်းစကားကြားရခြင်းဖြစ်တာပေါ့။ဒါပေမဲ့ကြီးပြိုခြင်းဆိုတာဟာသူတို့ရဲ့အမျိုးတူဇတ်တူတကောင်ကိုဘေးဒုက္ခကြုံရတဲ့အခါငဲသံပါအောင်အော်မြကြပြီးတောင်ပန်ရှက်မြရှုပ်နေအောင်ပြန်တန်းအော်ဟစ်ကြပါလိမ့်။အလင်းခါကြီးပြိုတယ်ဆိုကြပါနဲ့ရန်လိုတဲ့အခါရန်သူနဲ့တိုက်ခတ်ရမှာလေရန်လိုခြင်းဒေါသကြီးတဲ့အတန်းနဲ့ဝိုင်းအောင်ခိုးစင်မြဲဖြစ်ပါလေဒီအချင်းရောက်ကိုလည်းကြီးပြိုတယ်လို့ဆိုပါတယ်ပြီးခဲ့တဲ့2011ခုနှစ်ကဖြစ်ပါတယ်အခုကျွန်တော်ခုနကပြောခဲ့တဲ့ရွှေချောင်းတရားရဲ့အနောက်ဘက်ထိပ်မြောက်ဘက်မှာတည်ရှိတဲ့တတော်ထဲမှာအပင်တွေမှာကြီးငှက်တွေခိုနားညင်းအိမ်ရအတိုက်မြုံကြီးပေါ့ကျွန်တော်အိမ်နဲ့အဲ့ဒီနေရာကြားထိပ်မှာတစ်ဖာလုံးခွဲနှစ်ဖာလုံးအဝေးလောက်ပါရှိပါတယ်တရားပေါ်သွားနေတဲ့ကားရဲ့အတန်ကိုတော့မှကြားနေရပါတယ်ကျွန်တော်လည်းကျမကြီးရဲ့နည်းနည်းတိုင်းလမ်းလျှောက်မြင်ဖြစ်ပါတယ်တစ်နှစ်လုံးနှစ်ပတ်လည်လျှောက်တာပါကျမကြီးမကောင်းတဲ့ရက်နဲ့မိုးရတဲ့ရက်မှအပကျန်တဲ့ရက်တွေကျွန်တော်ဟာလမ်းလျှောက်မြင်ရှာပါတယ်အသက်ရွယ်အရာရောဒိဋ္ဌံကျင့်စဉ်တွေကြောင့်ကျွန်တော်ဟာနည်းနည်းအာယုံနဲ့ညင်းအချိန်မှာနေစာတူဝါကျင့်ဝတ်တဲ့အဒိဋ္ဌံကျင့်စဉ်ကြီးကိုနေ့စဉ်မပြတ်မကွက်ပြုလုပ်ပါတယ်ကျွန်တော်ဟာနေ့စဉ်မပြတ်မကွက်ပြုလုပ်ရင်းနဲ့ထူးခြားတဲ့လန့်တကြားဖြစ်ရတခုကိုကြုံခဲ့ရပါတော့လေ2011ခုနှစ်ဇူလိုင်လဆပထမပတ်ထဲကစပြီးတရားပေးတတော်မှာမိနေတဲ့ကြီးငှက်တွေဟာည9:00-10:00ခန့်မှာတစ်ကြိမ်တကောင်းကျော်2:00-3:00လောက်မှာအချိန်တစ်ကြိမ်ထိတ်လန့်ဖွယ်ရာကြီးုပ်ကြီးပြိုတာကိုကြားရပါတယ်အဲ့ဒီဖြစ်စဉ်ကိုသတိထားမိတဲ့သူတွေလည်းရှိပါတယ်ကြီးကောင်းရင်ယာနဲ့ချီလောက်အုပ်လိုက်ကြီးအလန်တကြားအိတ်တန်းကနေဝုန်းကနေထအော်ဟစ်တဲ့တခဲနဲ့အတန်ဟာထူဆန်းလာပါလေ။တခါတည်းကတညမှာ3-4လောက်ထိကြီးပြိုပါတယ်။ဒီလိုကြီးပြိုနေတာ15လောက်ခန့်ကြာမှာကျွန်တော်သုသတိထားမိတာကဘာရွယ်ကျမမရှိဘဲနဲ့တေကုံတော့မှာပဲလို့နှုတ်ကထုတ်ပြောမိပါလေ။ဒါဟာတဘာဝဘီရဲ့နေရတစ်ခုဖြစ်လာနိုင်မယ်ဆိုပြီးရက်ထဲရွာထဲမှာတကြီးရွယ်အိုတွေကလည်းစိုးရင်ပုံပန်ကြပါလေ။ဖြစ်စဉ်ကလည်းလားနဲ့ချီကြာမြင့်လာတော့တချို့ကစိတ်ပူပေမဲ့တချို့ကတော့ဖြစ်ရောဖြစ်စဉ်တိုင်းဖြစ်တယ်လို့ပဲတွေးတာပေါ့လေဒီလိုနဲ့ပဲဒေသခံတွေဟာအဲ့ဒီရွှေချောင်းချောင်းရဲ့နောက်ဘက်မှာရှိတဲ့ရက်ွက်ဇာတိမှာဘေးဒုက္ခဖြစ်ရမယ်ဆိုတာကို NDA တွေဝင်လာပါတယ်ကိုတို့မျက်မြင်ပြောရရင်တော့လွန်ခဲ့တဲ့နှစ်ပေါင်း90ကျော်လောက်ကရွှေချောင်းချောင်းကြီးဟာချောင်းလုံးပြည့်ရှင်ပြီးတော့နှစ်ကာလ90ကျော်60ကြီးဖြစ်သွားပါတယ်ရွာမှာပြိုသွားပါတယ်2011အောက်တိုဘာ19ရက်စပြီးပုံတိုင်းကြောင့်မမျော်လင့်တဲ့ဖြစ်ရတဲ့ဂျုံတိုင်းကြောင့် NDA ကင်းရအရက်ကိုပြောင်းရွှေ့ရမယ်ဆိုပြီးတော့
အဲ့ဒီတော့ကမိုးလေဝသဌာနကမိနစ်ချအကျဉ်းချင်းသတိပေးပါတယ်အော်တိုဘာ18 19အထိပါမိုးကလည်းမနာတဲ့ရွာနေခဲ့ပါတယ်အော်တိုဘာ19ညဆိုမိုးသည်သည်မဲ့ရွာပါတယ်ကျွန်တော်လည်းအိတ်မပြောပါဘူးညနေလာတော့6မိနစ်အတန်နေကြာပါပြီ6ညတွေအလုံးရင်ကြာတဲ့အတန်ကြီးပါ6ညတွေဟာတပုံးပုံးတဲ့အတန်တွေဟာအတိုင်းသားကြာတဲ့တို့ကြောင့်အားလုံးဟာကြောက်လန့်တကြားထိတ်လန့်ကြပါတယ်ကျွန်တော်လည်းမိုးရွာနေစဉ်ထီဆောင်ပြီးတာပုံပေါ်ကနေပြီးအတန်ကြာရွှေချောင်းတရာဘက်ကိုဗာများဖြစ်တာနဲ့သွားကြည့်ပါတယ်အဲ့ဒီမှာရွှေချောင်းချောင်းကူတရာကြီးဟာတရာတိုင်းကျိုးပြက်ပြီးတရာကြီးပြတ်သွားတော့ကိုစိတ်မကောင်းစရာမြင်ရပါတယ်ကြီးပြိုတဲ့နမိတ်ကြောင့်များဒါဟာတိုက်ဆိုင်နေလားတမို့ကြီးတဲ့ဘဝဟာဒီလိုမျိုးကျိုးဖြစ်မယ်ဆိုတာကိုကြိုသိနေသလားကျွန်တော်အနေနဲ့တွေးမိပါတယ်လွန်ခဲ့တဲ့နှစ်ပေါင်း100လောက်ကချောင်းရည်ကြီးခြင်းထက်နှစ်ဆတော့ပုံများတဲ့ချောင်းရည်ကြီးမှုကြီးတခါရှိခဲ့ဘူးကြောင့်သိမိခဲ့ဘူးတဲ့အဖိုးအဖွားတွေကပြောပါတယ်အခုရည်ကြီးတဲ့ဖြစ်စဉ်မှာလည်းလူ2000လောက်ဦးမဲ့အိမ်မဲ့ဖြစ်ပြီးလူ200ခန့်တည်ဆုံခဲ့ပါတယ်ရင်းနှင်းဖွယ်ရအဖြစ်ဆိုပါဒီကြီးပြုတ်နမိတ်ကိုကိုယ်တိုင်မြင်တွေ့ခဲ့တဲ့အကြောင်းဖြစ်ရမှန်ကိုအားလုံးသိအောင်ပြောပြတာဖြစ်ပါတယ်နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ